လိုပူလောင်တဲ့နေ့တွေမှာယုံကြည်စိတ်ချရတဲ့အေဂျင့်မှုကိုလိုချင်ရင်စာကာရဲ့ rechargeable stand fan ကိုဒါရွေးချယ်လိုက်ပါမင်္ဂလာပါဒီနေ့မိတ်ဆက်ပေးမှာတော့စာကာရဲ့16လက်မှ rechargeable stand fan လေးနဲ့မိတ်ဆက်ပေးမှာပဲဖြစ်ပါတယ်သူ့ရဲ့ model လေးကတော့ SD RSF01 ဖြစ်ပါတယ်16လက်မှအရွယ်အစားဖြစ်လို့အိမ်ကန်ဆိုင်ကန်ရုံးကန်တွေမှာလေယာဉ်ကောင်းနဲ့အသုံးပြုလို့ရမှာပဲဖြစ်ပါတယ် rechargeable fan ဖြစ်တဲ့အတွက်မီးပြတ်သွားတဲ့နောက်နာရီ30အထိအေးမြမှုကိုဆက်လက်ခံစားနိုင်ပါတယ် battery ဆိုရင်လည်း lead acid battery ကိုအသုံးပြုထားတာကြောင့် battery သက်တမ်းကြာရှည်ခံပြီးရေရှည်အသုံးပြုလို့ရမှာပဲဖြစ်ပါတယ် remote control ပါဝင်တာကြောင့်အဝေးကနေအလွယ်တကူထိန်းချုပ်လို့ရပါတယ်သူ့ရဲ့နောက်ထပ်အားသာချက်လေးကတော့ဒီလိုမျိုးဖုန်းအားသွင်းလို့ရတဲ့ USB ပေါက်လည်းပါပါတယ် fan space ကိုလည်းအဆင့်9ဆင့်အထိရွေးချယ်လို့ရပြီးတော့တိုင်မာကိုလည်း9နာရီအထိရွေးချယ်ပြီးထားပေးလို့ရပါတယ်။ညာရတာမီးပြတ်သွားလဲစိတ်ပူစရာမလိုအောင် LED မီးလည်းထည့်ပေးထားပါသေးတယ်။ဒါအပြင်မီးများရှိတဲ့နေရာတွေမှာလည်း solar နဲ့တွဲသုံးလို့ရအောင်15 volt အသင်းပေါက်လေးလည်းပါဝင်ထားပါတယ်။အမခံအနေနဲ့ကတော့စပိုင်းဆိုင်ရာတစ်နှစ်ပေးထားပြီးတော့ service ကတော့ lifetime service ပေးထားပါတယ်။အသေးစိတ်မြင်မြင်ချင်တယ်ဆိုရင်တော့စာကားမြန်မာရဲ့ hotline ဖုန်းနံပါတ်3999952884 3999952885ကိုအခုပဲဆက်သွယ်လိုက်တော့နော်။ဒီလိုပူလောင်တဲ့နေ့တွေမှာယုံကြည်စိတ်ချရတဲ့အေဂျင့်မှုကိုလိုချင်ရင်စာကားရဲ့ rechargeable stand fan ကိုဒါရွေးချယ်လိုက်ပါ။